တရေ6တော့ highway မှာကြီး5ခု number 1 new jersey west milford city clintonland ကိုတသမ3မိုင်ရှည်ရတဲ့ဒီ clintonland မှာကြီးဟာတဘာဝလွန်ဖြစ်ရတဲ့အကြောင်းနာမည်ကြီးလာတဲ့လမ်းမကြီးပဲဖြစ်ပါတယ်ဒီလမ်းမကြီးကိုဖြတ်တဲ့သူတွေက tradition ပုံစံစံပြပြတွေအရေးတည်မြင်ရတယ်နဲ့စုံမီတွေကိုတွေ့ရတတ်ပါတယ်လို့ဆိုပါတယ်စေတန်ယူဝါဒကိုကူးကဲ့သူတွေအစီရင်လာလုပ်ကြတဲ့နေရာဖြစ်ပြီးတော့အလောင်းတွေကိုခဏခဏသာပြည့်လေးရှိတဲ့နေရာလည်းဖြစ်ပါတယ်နာမည်ကြီးဆုံးကတော့ကောင်းလေးတရေလေးပဲဖြစ်ပါတယ်ထိုကလေးလေးဟာကလင်တန်လမ်းရဲ့တရားဟောင်းလေးနားမှာရှိတဲ့ပြီးတော့ထိုတရားအောက်ကိုအကျွေးစီးပစ်ချလို့ရှိရင်ပြန်ပစ်ပေးရလို့ဆိုကြပါတယ်။လူအများစုတွေ့ရတာကတော့တစိထရက်ကားကြီးနဲ့လေပေါ်မြောက်ကနောက်ကလိုက်နေတဲ့မီးလုံးတွေဖြစ်တယ်လို့ဆိုပါတယ်။တစိထရက်ကားကြီးဟာရုတ်တရက်ပေါ်ပေါ်လာတဲ့ပြီးနောက်ကလိုက်ပြီးတော့ကလင်တန်လမ်းမှကြီးဆုံးတဲ့အခါပျောက်သွားတယ်လို့ဆိုကြပါတယ်။ဒီပြင်တောဆောင်နေရာဟာလည်း1939ခုနှစ်၌လုံးလုံးရေးတည်ဆုံးခဲ့တဲ့အဆောင်နေရာရဲ့6လမ်းမှုကိုခန့်ခဲ့ရပြီးတော့1988ခုနှစ်ကကားတိုင်းမှုကြောင့်တည်ဆုံးခဲ့တဲ့မင်းကလေးရဲ့ဝိညာဉ်ကိုလည်းကားမောင်းသမားတွေအတွေ့ရတတ်တယ်လို့ဆိုပါတယ်။မနစ်အိုဟိုယိုရှိကယ်လီလမ်းမပန်ဆယ်ဗေးနီးယားအိုဟိုယိုမှာရှိတဲ့ကယ်လီလမ်းမကြီးကတော့တရိတ်ဆန်တွေအတွက်ဖာမျူတာထရီဂန်လိုမျိုးပုံစံပြောင်းစေတဲ့နေရာလို့နာမည်ကြီးပါတယ်။အိမ်မွေးတရိတ်ဆန်တွေကသာထိုလမ်းမကြီးကိုဖြတ်သွားလို့ရှိရင်အရင်စိတ်တွေဝင်ပြီးတော့ရန်လိုရတဲ့ပုံစံတွေပြောင်းသွားတယ်လို့ဆိုပါတယ်။ကယ်လီလမ်းမကြီးဟာထူထပ်အောင်ဆိုင်နဲ့တစ်ပင်လေးနဲ့ကာယံထားပြီးတော့အမြဲမောင်းမဲနေရပါတယ်။ကယ်လီလမ်းမကိုဖြစ်ရင်အမြဲကြောမလုံလို့ခံစားပြီးတော့ဖြတ်တိုင်းမကောင်းတဲ့ခံစားမှုတွေကိုခံစားကြရတယ်လို့ကောင်းမောင်းသမားတွေကဆိုပါတယ်။တခါတည်းဆိုရင်လမ်းမဘေးကအတန်နေကြတဲ့ရပြီးတော့မျက်နှာပြူပြူရော်နဲ့ကလေးတရေလေးတူကိုမြင်ရတယ်လို့ဆိုပါတယ်။နံပါတ်3အိုဟိုင်းယိုပြည်နယ်ဖလမော့မှာဒက်မန်စ်ကဒီလမ်းမဟာဖရီးဝေးလမ်းတစ်ခုကြားရှိလမ်းမကြီးဖြစ်ပြီးတော့အနေရအလွန်များတဲ့အတွက်ကြောင့်မလို့ခဏခဏယဉ်တိုက်မှုတွေဖြစ်တဲ့လမ်းလေးဖြစ်ပါတယ်။1960ခုနှစ်တုန်းကစေကျော်တပ်တွေစီးနင်းလာတဲ့ကားဟာတိမ်မောက်ခဲ့ပြီးတော့ထိုကားအနီအောင်ကြီးဟာကားရည်နောက်ကိုလေပေါ်ကပြန်ပြီးတော့လိုက်ပြီးတော့ခြောက်လန့်တတ်တယ်လို့ယဉ်မောင်းတွေကဆိုကြပါတယ်။မျက်နှာမပါတဲ့ကားကြုံစီးသူတွေကကားတွေကိုလိုက်တားစီးရကိုလည်းခဏခဏကြုံရတယ်လို့ဆိုကြပါတယ်။တစီရထားလုံးအဟောင်းကြီးတွေပြန်နေရကိုလည်းတွေ့ရတယ်လို့ဆိုကြပါနံပါတ်4 Shapes of Death လမ်းမနယူးဂျာစီမှာရှိတဲ့6.8မိုင်ရှည်ရတဲ့ဒီလမ်းမကြီးဟာတဘာဝလွန်ဖြစ်ရစမ်းနေတော်တော်များများကြောင့် Ghost Hunter တွေခဏခဏလာစူးစမ်းနေနေရဖြစ်ပါတယ်။ထိုလမ်းမကြီးဟာမြူရီဆိုင်နေတဲ့ပြီးတော့လမ်းမရဲ့ဘေးတနေရာမှာရှိတဲ့ရေကန်ကြီးကတော့တရေလျှောက်တာမှာအလွန်နာမည်ကြီးပါတယ်။ထိုရေကန်ရဲ့ထူးဆန်းတဲ့ချက်ကဘယ်ချိန်ရောက်ရောက်ရေကန်ရဲ့အပေါ်မှာရှိတဲ့ကောင်းကင်မှာအလင်းရောင်တွေရှိနေတဲ့တာပဲဖြစ်ပါတယ်။ဘူတမှုတွေခဏခဏပြတ်တက်တဲ့နေရာဖြစ်ပြီးတော့တစေပုံရိပ်တွေကိုတွေ့ရတဲ့နေရာဖြစ်ပါတယ်။နောက်တစ်ခုကတော့တမင်တကောင်တစေပုံရိပ်ဟာလမ်းမတွေမှာပေါ်ပေါ်လာတဲ့ပြီးတော့အဲ့ချိန်မှာကားကိုမရက်ဖက်နဲ့ဖြတ်မောင်းသွားလို့ရှိရင်တော့မဖြစ်ပေမဲ့အရှင်လျှော့လိုက်တဲ့အခါယင်တိမ်မမှုတွေဖြစ်ရတယ်လို့ဆိုပါတယ်။ထိုလမ်းမကြီးမှာတရားသင်းနဲ့တရားဟောင်းတစ်ခုရှိပြီးတော့ညတကောင်မှာတရားဟောင်းမဖြစ်ရင်နဲ့ဟွန်းတုံးချက်တီးလို့ရှိရင်ကလေးတရေလေးနှစ်ယောက်ပြေးသွားပြီးတော့ပေါ်လာတတ်တယ်လို့ကားမောင်းသမားတွေအဆုပါတယ်။နံပါတ်5ဒူတာဘီနယ်ရှိ Group 666လမ်းမကြီးဒီလမ်းမကြီးဟာဂန္ဓာယကိုဖြတ်ထားတဲ့လမ်းမရှိကြီးဖြစ်ပြီးတော့တဘာဝလွန်ဖြစ်ရတဲ့နဲ့ကားမတော်မဆမှုတွေဖြစ်မှုကြောင့်ငရဲကိုသွားတဲ့လမ်းလို့နာမည်ကြီးပါတယ်။အချို့ကလည်းဒီလမ်းမရဲ့နာမည်ကြောင့်ကန့်ဆုတ်မှုတွေဖြစ်ရတယ်လို့ဆိုပြီးတော့ထိုလမ်းမကြီးကို Highway 191ဆိုပြီးတော့ပြောင်းခဲ့ပါတယ်။လူတွေပြောများဆုံးကတော့ Tuesday Trucker ကြီးပဲဖြစ်ပါတယ်။ထို Trucker ကြီးကအနက်ရောင်ရှိပြီးတော့မီးရေဆွဲလောင်တွေကအလွန်နှင်မြန်ပါတယ်။ကားရည်နောက်ကိုအရှိန်နဲ့လိုက်တက်တယ်လို့ကားမောင်းသမားတွေကဒီပုံစံနဲ့ဆိုကြပါတယ်။ဒါပြင်ငရဲခွေးတို့ခေါ်တဲ့မျိုးလုံးဝါရဲနဲ့ခွေးနဲ့မဲကြီးရဲ့သူတို့မန်ဖီတန်တွေကိုညာဘက်ကားမောင်းသူတွေကကြားရတယ်လို့ဆိုပါတယ်။ဒီပြင်လေပေါ်မြောင်းနေတဲ့မိလုံးတွေကားနောက်ကလိုက်လာတာတွေကိုလည်းကြုံရပါတယ်။နောက်တစ်စီတယောက်ကတော့ညာရီဝစ်စုံနဲ့ကားတရက်တဲ့တစ်စီမိမလာလေးပဲဖြစ်ပါတယ်။ကားကြုံစီရင်ကားတရက်ပြီးတော့လမ်းမကြီးဆုံးရောက်တာနဲ့ကားပေါ်ကနေလူလူပြောက်ွယ်သွားတဲ့တွေလို့ဆိုပါတယ်။နောက်တစ်ခုကတော့ Skinwalker လို့ခေါ်တဲ့ငောင်ဆိုးဝါးတစ်စီတွေပဲဖြစ်ပါတယ်။သူတို့ကပုံစံမျိုးမျိုးကိုပြုလုပ်နိုင်ကြပါတယ်။တရိတ်ဆန်အတွင်ယူတဲ့ပြီးတော့လမ်းမထက်မှာပေါ်ပေါ်လာကမကြာခဏမတော်တဆရင်တိုက်မှုတွေဖြစ်ရတယ်လို့ကားမောင်းသူတွေကဆိုကြပါတယ်။ထိုလမ်းမကြီးဟာနမဲဆိုးနဲ့အကျော်ကြားဆုံး6လက်နဲ့လမ်းမကြီးဖြစ်ပြီးတော့ကားမောင်းသမားတွေကနေဘက်မောင်းရင်တောင်ကြောမလုံးလို့ခံစားရလို့ကြောက်ရွံ့ရတယ်လို့ဆိုပါတယ်။ဒီဘက်ပြပြသွားတဲ့ကြားလေးကိုအားလုံးပဲတက်နေတယ်လို့လည်းမြင်နေပါရဲ့။အဲ့တော့နောက်တစ်ပတ်မှာရောဘလိုမျိုးစိတ်ဝင်စားချက်ကောင်းတဲ့ကြားရည်နဲ့ပြန်လာမယ်ဆိုပြီးရင် Android Channel လေးကိုဒီဘက်သက်သာပြပါနော်။အဲ့တော့အားလုံးကိုဒီဘက်တော့တော့ပဲနှုတ်ဆက်လိုက်ပါရဲ။တာတာ